အားလုံးမင်္ဂလာညနေခင်းလေးပါကျွန်တော်ဒီကနေလူနည်းနည်းစောင်းလိုက်မယ်နော်ဟယ်လိုအားလုံးမင်္ဂလာညနေခင်းလေးပါကျွန်တော်ဟာလီဒီဗီဇန်မန္တလေးမြန်မာမှကြိုဆိုပါတယ်โอเคမင်္ဂလာညနေခင်းပါခင်ဗျာကျွန်တော်လူလေးနည်းနည်းစောင်းလိုက်ပါမယ်ကျွန်တော်တို့2022ဘော်ဒယ်တွေကိုအံပေါင်းစင်းလုတ်ပြီးတော့တခါလေးရောင်းချမှာဖြစ်ပါတယ်ခင်ဗျာကဲဟုတ်ပါပြီကျွန်တော်တို့ Harley Division Manly မြန်မာရဲ့အံပေါင်းစင်း live sale လေးကိုစတင်ပါပြီခင်ဗျာအံပေါင်းစင်းလုံးမဲ့ညီကိုများကိုကြိုးစိုးပါရယ်ခင်ဗျမင်္ဂလာပါအလုံးနှုတ်ဆက်ပါရယ်ကျွန်တော်တို့ဟာလီဗင်းပစံမန်လေးမြန်မာမှအလုံးကိုကြိုးစိုးပါရယ်ခင်ဗျာကျွန်တော်တို့အံပေါင်းစင်းလုံးမဲ့ညီကိုများနဲ့မိတ်ဆက်ပေးပါမယ်အိမင်းသူရဖြစ်ပါရယ်ဒီတပါယူကီပါဘိုးဆက်ဖြစ်ပါရယ်ဒါကျွန်တော်တို့2022မော်ရဲတွေကဘာတစ်ခုဖြစ်မလဲခင်ဗျာကြည့်မယ်နော်ကျွန်တော်ကြည့်မယ်နော်ကျွန်တော်လည်းကြည့်ကျင်တယ်โอเคโอเคပွေပုံးလေးကိုချဲအောင်โอเค come on โอเคပါခင်ဗျာကျွန်တော်တို့စောင်းမျောနေတဲ့ Aurelia အစ်စ်ဖြစ်ပါတယ်အမော်ရဲဖြစ်မလဲဆိုတော့โอ้ damn it young ဟိုရဲနံပါတ်လေးပြောပေးပါဟိုရဲဒီကောင်စပတ်စတာ S ပါစပတ်စတာ S ဆိုတော့1950 revolution bus ဟုတ်လားအင်ဂျင်နဲ့အဲဘာတဲ့အမင်းပါဝါ1950 cc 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 ဖြစ်ပါတယ်ရောင်းလေးရတယ်ဆက်ဆန်းလေးပြောသူမှာဘာထူးခြားလဲဆိုတော့1950 cc မှာဆိုတော့1950တီလို့လဲဆိုတော့ top ဘောကပူစားပေးကြဟုတ်ကဲ့ပါအဲ့ဒီဘရမ်ဘိုလေးနဲ့ပါဒါကဘရမ်ဘိုလေးဘရမ်ဘိုသုံးသားတယ်ရော exhaust က212ဟဲ့ဟဲ့ဟဲ့ဟောတိုင်းရှေ့ပဲချုပ်ချုပ်လိုက်ရှေ့မှာလေဒီမှာဘရမ်ဘိုဒီဇိုင်းလေးပါတယ်ဒုတ်ထောက်ကပိုင်နော်သူရဲ့ကာလာကုတ်နံပါတ်လေးလည်းပြောပြပါအောင် Vivid Black ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဈေးရပြင်ဘယ်လောက်များရှိပါမလဲခင်ဗျာ2000โอเควะครับบาริเพ็มมันดิโดนโนเดอะหาเลยตรงอ่ะ exciting ขึ้นดาริอ่ะเนาะโอเคว่ะพวกเราติดๆอ่ะโอเคว่ะปะไปก่อนครับเนี่ยดีกว่าแน่ยองဖြစ်ပါတယ်เนี่ยแน่ยองเนาะเดี๋ยวลงอ่ะโนเดอะทูชาว่ะหาดีมาดิได้อ่ะ
ားရဟုတ်ကဲ့ပါအဲ့တော့69 size 96 size โอเคကျွန်တော်တို့လုံးဝ modernize ပေါ့ခင်ဗျာ Harley Davidson ရဲ့တာမန်မြင်နေကြပုံစံတွေကနေလုံးဝကွဲထွက်လာတဲ့ပုံစံတစ်ခုဖြစ်ပါတယ်ကျန်တဲ့ဒီ detailing ကိုတော့နောက်ရက်ဒီကြရင်သိချရှင်းပြပါဟုတ်ကဲ့ပါခင်ဗျာတကယ်ကိုကျွန်တော်တို့မိုက်ပါတယ် 1250T engine နဲ့ပါ Revolution Max ပါ Model number လေးက RH1250 ဖြစ်ပါတယ်နာမည်က Sportster S ပါ 1250 Revolution Max engine ပါတော်လေးကလည်းဒီလိုဖြစ်သွားပြီ Key Fob လေးကလည်းမိုက်လေးဆက်ဆက်ဟုတ်ကဲ့ပါကိုဒီရလေးဒီရလေးတစ်ချက်လောက်ဖြုတ်ပြလို့ရတာမင်းနော်ဒီရလေးဒီတိုင်းဟုတ်ကဲ့ပါကျွန်တော်တို့ဒီသူ့ရဲ့ detail အသေးစိတ်လေးကကစားပါခင်ဗျာ model တစ်ဖြစ်ပါတယ် main USA ဖြစ်ပါတယ်ဟုတ်ကဲ့ပါဟာရီခန်းဒီမှာ solo seats ပါဟုတ်ကဲ့ပါတကယ်ကိုမိုက်ပါတယ်ခင်ဗျာကျွန်တော်တို့ဟို Harley Davidson ဟာပုံမှန်မြင်နေကြတမယိုးကြပုံတွေတွေကနေခွဲထွက်ပြီးတော့ဟိုလူငယ်တွေအတွက်ကိုအဓိကဥတီပြီးထုတ်ထားတယ်ဆိုတာတေချာလွန်းလာပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့နောက်တစ်ခုကိုကြည့်လိုက်ကြရအောင်เนาะကြည့်တိုင်းပါခင်ဗျာ Harley Davidson ကြည့်ရအဲမလေးအောင်ဒီမဲလေးအောင်မြင်နေရကာလာကိုကိုကြည့်ခြင်းအဖြစ်တော့ဒါကာလာတစ်ခုခုဆိုတာတေချာနေပါပြီSportster S ပါပဲခင်ဗျာ Sportster S ကိုကာလာနဲ့လာခြင်းဖြစ်ပါတယ်ခင်ဗျာတိုင်းကျော် Midnight Crimson Midnight Crimson ဖြစ်ပါတယ်ရန်ကိုကာလာထူကြလွန်လာပါတယ်ကာလာနဲ့ engineဘော်ဒီကလာနဲ့အင်ဂျင်နဲ့ကလုံးဝမက်ရှိဟုတ်ကဲ့ပါကာလာကတော့တော်တော်မိုက်တယ်ဆက်ဆန့်ပြပြတော်တော်ဆက်ဆန့်ပြပြဟုတ်ကဲ့ပါခင်ဗျာကျွန်တော်အသေးစိတ်လေးရိုက်ပြပါအောင်မယ်နော်ခုနပြောခဲ့ဟာအားလုံးနဲ့အတူတူပဲနော်မတူတာလေးတစ်ခုကတော့ဈေးလေးပဲဒီကတော့မဲထက်တယ်နည်းနည်းပဲဟုတ်ကဲ့ကျွန်တော်တို့အနက်ရောင်က David Black က2100ဖြစ်ပါတယ်ဒီကတော့900ပဲဒေါ်လာ900ပူပါတယ်ခင်ဗျာသူများတဲ့ပူပြီးထူးခြားခြင်းနဲ့ customer များပိုက်ကာများအတွက်ဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ဒီထက်ဘူးသေးစိတ်ကိုရိုက်ပြခြင်းပါသေးတယ်ကျွန်တော်တို့မှာအချိန်တစ်ခုကြောက်မလားတကယ်ကိုလှလုံးပါတယ်ခင်ဗျာဒီကလာပုံမိုက်ရောလာနေနော်လာဒီကဆက်ဆက်လို့ရတယ် Midnight Crimson နော် Midnight Crimson Black ကတော့အများအားဖြစ်ပါတယ်နေ့တိုင်းရင်ခေါ်ရတော့ဟုတ်ကဲ့ပါခင်ဗျာအားလုံးလည်းပါသူကြောက်ပဲဟုတ်ကဲ့ရောင်းရောင်းဒီ only one ပေါ့ဒီကလာအခုချိန်ပါဟိုကျွန်တော်တို့တစ်ချက်လောက်ကိုပိုးဆက်ခွပြကြည့်ပေးပါခင်ဗျာကျွန်တော်မှန်းဆကြည့်လို့ရအောင်ပေါ့နော်ဟုတ် forward control နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရောင်းပြီးရမ်းတော့လည်းပဲနည်းတော့ဘာလဲအတူရကတော့ထောက်ပါဘာတပိုင်းတိုင်းရှိရဲဆိုတဲ့သဘောပေါ့နော်တိုင်းရဲဟိုနေနေရတယ်မဟုတ်နေနေရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုရှေ့ကြည့်ရဘူးဟုတ်ကဲ့
ကျွန်တော်ရှေ့ကြည့်ရတဲ့ view လေးကိုလည်းရိုက်ပြပေးခြင်းပါတယ်ကျွန်တော်ဒီဘောခဏတက်လိုက်မယ်နော်ကျွန်တော်တို့မောင်းတဲ့လူနေရာနေပြီးတော့ကျွန်တော်တို့ဘိန်းလေးရှေ့ဘိန်းလေးကိုရှေ့ဘိန်းကိုမြင်ရတဲ့ပထမဦးဆုံးတော့ဟာလီလို့ပြောလို့ရပါတယ်ခင်ဗျာ totally different ဖြစ်တယ်ဟုတ်ကဲ့ပါraisin ဖြစ်တဲ့ raisin bread ကိုစီးရတဲ့ဒီကတော့ core type ပုံမှာပြတ်တယ်ပို့ပြီးတော့ကိုက်နစ်ကဲဆန်တယ်လို့ပြောလို့ရမလားခင်ဗျာဟုတ်ကဲ့ပါ spot လေးပို့ဆန်တယ်ပေါ့ပြီးတော့ဒီ coloring လုပ်ဖို့အတွက် fire ရဲ့လေဆန်ဖို့ပေါ့ခင်ဗျာ okay ပါဘူးဖြေပါတော့ရေတိုင်ကြီးလည်းပါနော်ဒီကောင် revolution mass engine ကrevolution mass engine ဖြစ်တဲ့အတွက်ရေတိုင်ကြီးက auto ပါပြီးသားဟုတ်ကဲ့ပါကျွန်တော်တို့နောက်ကွေရ16ပါရှေ့ကွေရ18ပါ18ကိုမှကျွန်တော်တို့ cat speed ကိုဒီလေးပြန်သိမ့်ပြီးတော့ disc တွေကိုပြန်ပြီး AB ရဲ့စနစ်ပါခင်ဗျာကျွန်တော်တို့ live ကြည့်ရှုနေတဲ့ပရိသတ်ကြီးလည်းစိုက်နေတတ်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်တို့ revolution mass 1250 t engine ပါခင်ဗျာဘုလို့ကျွန်တော်တို့နောက်ဒါကျွန်တော်တို့စားစားရောက်ရောက်ချင်းဆိုတော့အင်ဂျင်ဆန်တို့မပြသေးနိုင်ခြင်းကိုခွင့်လွှတ်ပါနောက်ရက်ဒီမှာကျွန်တော်တို့တက်ဆွိုက်တွေလို့ဖို့နှိုးပြပေးဖို့ရေအစီအစဉ်တွေရှိပါတယ်အားလုံးလည်းစောင့်မျှော်နေကြပါဦးခင်ဗျာ 11.8 liter ဆန်တယ်ပေါ့နော်ဟုတ်ကဲ့ပါတို့ function นี่လဲส่งน่ะโอ้တွေ့ရတယ်เนาะဘောတော့ဖလုတ်တွေတော့အများကြီးသူ mode တွေလဲအများကြီးဒီမှာဟုတ်ကဲ့ပါ original style ကို right လုပ်လို့ရတယ်เนาะဟုတ်ကဲ့ပါနောက်နေ့ကျွန်တော်အသေးစိတ်ပြန်လဲဒီဒီအားလုံးကျွန်တော်တို့ revive တက်ပြီးရဲ့ချိန်ကြရင်အားလုံးဒီဒီပြန်လုပ်ဖွေဖို့ရာစူးစမ်းပါဦးမယ်ခင်ဗျာ okay aluminum cast straight ဖုန်းလာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ Sport Star S ကဒါဆိုနှစ်စီးရဲပါတာပေါ့နော်ဒါ live save မှာကျွန်တော်တို့တကယ်ဈေးမေးတဲ့လူတွေလည်းရှိနေပါတယ်ခင်ဗျာတကယ်ဟိုစောင့်မျှော်ပြီးတော့ဈေးမေးတဲ့လူတွေလည်းရှိနေပါတယ်ခင်ဗျာဒီတယောက်ပြီးတယောက်ဖုံးဆက်မိတာကိုလည်းကျွန်တော် Harley Davidson Man လေးမြန်မာကနေကြိုဆိုပါတယ်ကျေးဇူးလဲထူးပဲတင်ပါတယ်ကျွန်တော်တို့တခုတောင်းပန်စရာရှိတာကဒီ model ကိုခဏိကြရေကကျွန်တော်တို့ twin boot ပြုလုပ်ထားပါတယ်ကျွန်တော်တို့အမျိုးမျိုးသောပြဿနာများကြောင့်ဒီနေ့မှနောက်ကျပြီးတော့ရောက်လာခြင်းအတွက်လည်းကျွန်တော်တို့ Harley Davidson Man လေးမြန်မာမှနူးညွတ်တောင်းပန်ပါတယ်ဟုတ်ကဲ့ပါခင်ဗျာโอเคပါခင်ဗျာကျွန်တော်တို့နောက်တစ်စီးကိုလည်းပြပါအောင်ခင်ဗျာဗာများဖြစ်မလဲခင်ဗျာဒီကောင်စပေါ်စတာ S တော့မဟုတ်တော့ပါဘူးခင်ဗျာကျွန်တော် live save มาเลยဝယ်လို့ရပါတယ်စုံစမ်းလို့ရပါတယ်မေးမြန်းလို့ရပါတယ်โอ้ဟုတ်ကဲ့ပါခင်ဗျာမင်းနိုက်ခရင်ဆန်ဆိုတာဒီရောင်လေးပါခင်ဗျာကျွန်တော်တို့ရဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ live open box live sale လုပ်တဲ့အချိန်မှာနေဒီဟာဘယ်ရောက်ဝယ်သွားပါလဲခင်ဗျာအကိုတစ်ချက်များတီးလို့ရမလားခင်ဗျာရ
ရန်ကုန်ကိုသွားมาဖြစ်ပါတယ်ခင်ဗျာရန်ကုန်ကနေပြီးတော့အားပေးွားတဲ့အကူကိုကျွန်တော်တို့ Harley Division မန်လေးမြန်မာမှာကျေးဇူးထူးပဲတင်ပါတယ်ဒီကောင်ဈေးက11,500နဲ့အားပေးွားတဲ့အကူကိုဆိုးအောင်ဖြစ်သွားပါပြီဒီ Midnight Crimson ရောင်လေးကတော့ဆိုးအောင်ဖြစ်သွားပါပြီကျွန်တော်တို့ရေယုံကြည်ကြည်နဲ့ဟိုအမြင်ရသေးခင်ပါပဲเนาะဒီ live save มาတယ်ဝယ်ယူသွားတဲ့အတွက်ကျွန်တော် Harley Division မန်လေးမြန်မာမှာကျေးဇူးထူးပဲတင်ရှိပါတယ်โอเคပါကျွန်တော်တို့ဟိုလာလေးဆက်လိုက်ကြရအောင်ပါခင်ဗျာဒါတော့ကျွန်တော်သိတယ်ဒါတော့ fat boy ပါ fat boy ပါကျွန်တော်တို့အသေးသေး holy shit fat boy color အစ်စ်ပါခင်ဗျာ fat boy color အစ်စ်ပါခင်ဗျာ fat boy တကယ်မိုက်တဲ့ color ပါခင်ဗျာbillion red ကာလီဒီဗီဇန်ကိုကာလာဆန်းဆန်းလေးမှကြိုက်တဲ့ဆိုသူများအတွက်အမိုက်ဆုံးပါပဲခင်ဗျာဒီဒီရောက်ဈေးလေးတစ်ချက်လောက်ပြောပြပေးပါခင်ဗျာဒီကောင်13,900သူက sponsor asset တော့နည်းနည်းများတယ်เนาะသူက soft day series ဖြစ်ပါတယ်ဒီကောင် 114 2 inch bar engine display မှာဘယ်လောက်ရှိမလဲခင်ဗျာ188cc ဖြစ်ပါတယ်ခင်ဗျာဒီကောင်ကတော့ကာလာရေးရေးလေးလေးကိုတကယ်ကိုကာလာကိုမိတ်ဆက်တာပါဟုတ်ကဲ့ပါ billion rap ပါတကယ်ကိုမိုက်ပါတယ် billion rap ပါ billion rap ပါ fat boy ဖြစ်ပါတယ်လူကြီးလူငယ်မရွေးကျွန်တော်တို့ကြိုင်နှစ်သက်ပြီးသားဖြစ်တဲ့ fat boy ဖြစ်ပါတယ်ကျွန်တော်တို့ဟုတ်ပါတယ်ကျွန်တော် live open box မှာဈေးမေးစုံစမ်းလို့လည်းရပါတယ်ဈေးမေးရဲ့လူတွေလည်းတောက်လျှောက်ရှိနေတဲ့အတွက်လည်း Harley Division မန်လေးမြန်မာမှာကျေးဇူးလေးတင်ပါတယ်ကျိုးလဲကျိုးဆိုပါတယ်ခင်ဗျာPoster S เนี่ยโอเค the last one ดีโกโรပုံးဆိုင်ကိုကြည့်ပြီးတော့ကိုမိုးဆက်ကတော့သူခံမန်းနေပါတယ်ကျွန်တော်တို့ဈေးစုံစမ်းတဲ့လူတွေလည်းရှိနေပါတယ်ခင်ဗျာတီဂျာတာတခုက Sportster S ဟာလူကြိုက်အရန်များမဲ့ model တခုဖြစ်လာမယ်ဆိုတော့မလွဲမသွေပါခင်ဗျာကျွန်တော်မျောလင်းပါတယ်ဒီဘိန်းလေးလေးကျွန်တော်မျောမန္တလေးသားဖြစ်သွားပါဟုတ်ကျွန်တော်နာမည်များသိလို့ရမလားခင်ဗျာကိုဖိုးလို့ဆိုကျွန်တော်ကိုနေဆိုးကျော်ဟုတ်ပါတယ်ကျွန်တော်တို့ Harley Division မန္တလေးမြန်မာရဲ့
ကတ်စတမ်မှာပုံမှန်ကတ်စတမ်မှာဖြစ်တဲ့ကိုနေစိုးကျော်ကိုနေစိုးကျော်မှာဒီ live see open box မှာဒီ sport star s i6250 ဦး vivid black เนาะ2000နဲ့ဝယ်ယူပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အခုကျွန်တော်တို့ open box လုပ်တဲ့3စီးပါ2စီးဟာဖြစ်သွားပါစိုးအောင်ဖြစ်သွားပါပြီနောက်ဆုံးတစ်စီးကိုကျွန်တော်ကြော်ကြီးလိုက်မယ်ဗျာတေးကြွားပါပြီဒါပန်အမေရိကပါပန်အမေရိကပါပန်အမေရိကဟောလီရှစ်ကျွန်တော်တို့အရန်လိုချင်တဲ့အရောင်တစ်ခုဖြစ်ပါတယ်ကျွန်တော်ကတော့လိုလဲကူကူလေမော်ရောင်လို့ကျွန်တော်တို့အလွယ်ခေါ်ကြတာပေါ့နော်ဒီကောင်ရဲ့ကာလာကုတ်အမှန်လေးကိုပြောပြပေးပါဒီကောင်ဘဂျောင်း orange နဲ့ဘာကြောင် orange နဲ့ white sand color ပေါ့နော်သွားကြတော့ဘာကြောင် orange နဲ့ white sand color okay match fit match fit ဘာကြောင် orange white sand color ရှိရောဒီကောင်ပန်အမေရိကဖြစ်ပါတယ် okay play long ပါ okay ပန်အမေရိကတော့ဒါကျွန်တော်တို့အရင်တတုတ်ဗနစီရောက်ထားလဲခင်ဗျာဟုတ်ကဲ့ကြာမမြင်ရအောင်ဟုတ်ကဲ့ကြာမမြင်ရမယ်လုံးဝဟောဟောဝါကြီးဝါကြီးဟုတ်ကဲ့ဘယ်ရောဟောငါအမဲတွေကတော့နှစ်တိုင်းမှာဝယ်လို့ရဒါမဲ့ကျွန်တော်ရဲ့ဒီဒီမှာတော့ဒီကာလာကတော့လုံးဝမိုက်တယ်ရဖို့လဲတော့ခဲရင်းတယ်ဒီကောင်ပြောဟွာနော် special နော် special ပါ special ပါဒီကောင်ကျွန်တော်ကျွန်တော်ပန်အမေရိကမှာရိုးရိုး model လေးလာပါတယ်ဒီဟာဈေးလေးတစ်ချက်ကျွန်တော်တို့ပြောပြပေးပါဦးခင်ဗျာဒီကောင်ကမင်းနေလို့ပါဂျုံကဟုတ်ကဲ့ဒီကောင်က2400နဲ့400ပါကျွန်တော်တို့ဈေးတော့မပြောရသေးခင်မှာဖုံးဆက်မေးနေရလူတွေရှိပါတယ်ခင်ဗျာကျွန်တော်တို့ရိုးရိုးနဲ့ဒီ special နဲ့ဘာတွေများကြွားချမလဲများကျွန်တော်တို့တစ်ချက်လောက်ရှင်းပြပေးပါဟိုဘောကြတော့ကျွန်တော်ဟိုကျွန်တော်ပြောပါခေါ်တယ်ဒလက်ဝေးပေါ့နော်ဟုတ်ကဲ့ပါဒလက်လာဒီတော့အဓိကဒီ ADB series ကြတော့ပုံနဲ့ပါပုံပြီးတော့လည်းလာတယ်ဟုတ်ကဲ့ပါပြီးတော့လည်းကြီးလို့လည်းဟုတ်ကဲ့ပါကြီးလို့လည်းအဲ့တော့ mature ရတာကတော့ဘာလဲဆိုတော့ရန်ထားတဲ့ချိန်အောင်ပါအဲ့ ignition ဖွင့်နေချိန်မှာဒီကောင်ဆက်စက် auto โอเคကျွန်တော်တို့မြန်မာအရက်တွေပေါ့နော်ပုံမဲ့အရက်နေတဲ့လူတွေအတွက်လည်းအဆင်ပြေတယ်โอเคโอเคပါကျွန်တော်ဒီမီးလေးရရောခင်ဗျာကျွန်တော်ဒီအောက်မှာ headlight ပါတယ်အပေါ်ကမီးလေးရရောဘာအတွက်များလဲခင်ဗျာဒီကောင်လေးอ่ะဟောဒီကောင်ကဟောဝါလေး adaptive ကောင်က adaptive ဖြစ်တယ်ကောင်ဟောဒီကောင်ကိုယ်ပြီးဆိုရင် light light ပြီးတော့ okay light light ပြီးတော့ဘယ်လိုကိုယ်ပြောမှာညာဘက်ကြီးကြတော့ဘယ်လိုစိတ်ကဒီကကြံမနေကြံခဲ့ okay ပါဟောမီးပါလိုက်ပြီးတော့โอเคป่ะကျွန်တော်ရိုးရိုးမော်ဒယ်မှာရောအဲ့ဘီပါအောင်မလားခင်ဗျာမပါအောင်မပါအောင်ဟုတ်ကဲ့ပါဟုတ် Special Edition မှာဒီ Adaptive Light ပါမယ်ဒီ Sport Wheel ဖြစ်မယ်ပြောဒီ Auto Suspension ဖြစ်မယ်ပြော Hand Gap တွေကွာမယ်ပေါ့เนาะဟုတ်ကဲ့ပါတကယ်ကိုလှပါတယ်အားပါလဲခင်ဗျာဒါသူရဲ့ဝင်းရှိဝင်းရှိကိုโอเคပါဒါကျွန်တော်တို့ opening box လောက်တာပေါ့เนาะဟိုဒီရှေ့ကဟိုဝင်းရှီးတွေကျွန်တော် suspension height ဖြစ်တာတွေ adaptive light လောက်တာတွေကျွန်တော်တို့ကစားတာတွေကျွန်တော်တို့နောက်ရက်ကြာရင်ပြန်ပြီးတော့ไล่ล้วนပြီးတော့ပြောပေးပါဦးမယ်ခင်ဗျာဟုတ်ကဲ့
How? Oh, hey. Thank you, thank you, thank you. တကယ်ကိုမင်္ဂလာရှိတဲ့ညနေခင်းမှာကျွန်တော်တကယ်ကိုမမျော်လင့်ပါဘူးကျွန်တော်တို့ကြိုယောင်းထားတာလေတခုမှမရှိပါဘူးဝယ်ယူသွားတဲ့လူတွေလည်းတိပါတယ်ဒါကျွန်တော်တို့ဟိုတကယ်ကိုဟိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီလိုမျိုးကာလာကြီးမှာကျွန်တော်တို့ကိုတစ်ဖက်တစ်လမ်းကနေ supporting ပေးအားပေးတဲ့ customer တွေကိုရင်ထဲကနေလိုက်လိုက်လေးလေးကျေးဇူးတင်ပါတယ်အမှတ်တရတစ်ခုခုဖြစ်အောင်လဲကျွန်တော်တို့လုပ်ဖို့ရာซีซั่นไปว่าอูมั้ยโอเคโอเคป่ะโอเคป่ะครับเนี่ยอ้าวเราแฟบอร์ดซีไปจำมาတော့มั้ยแฟบอร์ดคาลาเตจำเราอันนี้ชุบอาภิ่งสปอร์ตสตาร์เอสดีคาลานามเบอร์ป่ะเรามินไนท์ครินซันมามินไนท์ครินซันงาเบลตั้วมาเลยครับเนี่ยยางกงตั้วยางกงตาลีป่ะยางกงตาลีคัสเตอร์มาเน้นเนาะเปลียวตั้วอูป่ะเนาะမပြောတော့ဘူးเนาะဟုတ်ကဲ့ပါဒီကောင်ကပထမဦးဆုံးဝယ်ယူသွားတာရန်ကုန်ကအကူတယောက်ဖြစ်ပါတယ်ဒုတိယမြောက်ဝယ်ယူသွားသူကတော့ Sportster S ကိုဖိုးလုံးဖြစ်ပါတယ်ဟုတ်လားအရမ်းမိုက်တယ်ကျွန်တော်တို့တကယ်ကို live stream မှာတကယ်ဝယ်သွားတာပါသူလာလဲမကြည့်ပါဘူးတကယ်လဲဒီ live stream မှာသူတကယ်ကြိုက်တဲ့ပုံစထွက်ကြတာကျွန်တော်တို့ဒီ model ကိုသူမေးနေရယ်เนาะမေးနေတယ်ကြာပြီမေးနေတာကြာပြီကျွန်တော်တို့ဘက်ကအချိန်နေများတော့ကြောက်ပြက်ွက်တဲ့အတွက်တောင်းပန်ပါတယ်အများကြီးလဲဝမ်းသာပါတယ်စိတ်မညစ်ဘူးအကြိုက်ဆောင်ဟုတ်ကဲ့ပါโอเคကျွန်တော်တို့နောက်ဆုံးတစ်စီးရရောခင်ဗျာဒီပန်အမေရိကရဲ့ဆက်ဆက်ပါပါကာလာဘာသာ orange ကဘယ်သူဝယ်သွားပါလဲခင်ဗျာမန္တလေးကကိုနေအောင်97 97 show လုံးကကိုနေအောင်ဟုတ်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီထက်ကောင်းတဲ့ဟို test ride ဒီဆိုင်ငယ် review တွေကိုကျွန်တော်တို့ဟုတ်ကဲ့ပါကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့အခု live share မပြီးဆုံးသေးပါဘူး live open box ကမပြီးဆုံးသေးပါဘူးဒီဆိုင်ငယ်တွေကိုကျွန်တော်တို့တခါတည်းဖြုတ်ပြီးတော့ show run ကိုထည့်มาဖြစ်ပါတယ်ကျွန်တော်တို့ဆိုင်ငယ်ရောက်ချိန်နေနောက်ကျသွားတဲ့အတွက်live လွှင့်တဲ့အချိန်ညနေစောင်းသွားခြင်းကိုလည်းနူးညွတ်တောင်းပန်အပ်ပါတယ်ခင်ဗျာဒါ install ပါခင်ဗျာဒါဝယ်ယူအားပေးလို့ရနိုင်ပါသေးတယ် Fatbot new model new color vibrant red ဖြစ်ပါတယ啊ကျွန်တော်တို့ service center လေးကိုတခါလေးသွားပါပြီ open box လုပ်ပြီးရတဲ့ PDI setup ကိုကျွန်တော်တို့လုပ်ပါမယ်နောက်နေ့မှာကျွန်တော်တို့တော့ဖွင့်ပြမယ်ပါတဲ့ mode တွေကိုကျွန်တော်တို့စမ်းပြမှာဖြစ်ပါတယ်ဒါကျွန်တော်တို့အတွက်လည်းတကယ်အသက်ပါစမ်းတက်ပြီးတော့ပါတယ်အားလုံးပြည့်ပြောပြပြဟုတ်ကဲ့ပါခင်ဗျာဖုန်းရဲ့ headset တွေကို join လို့ရအောင်เนาะအဲ့လို join လို့ရဖုန်းရဲ့ headset တွေကို join လို့ရအောင်ဖုန်းရဲ့ headset တွေကို join လို့ရအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါကလီးရတော့ကလီးရတော့ကျွန်တော်တို့လုံးဝကလီးရကလီးရမယ်ဟုတ်တယ်ကျွန်တော်တို့ online အနေနဲ့ပဲလုံးဆောင်ထားတယ်ပဲရှိပါဒါလက်တွေ့ကိုကျွန်တော်တို့အခုမှလုပ်ကြည့်ရမှာဖြစ်ပါတယ်ပြန်တင်ပေးပါမယ်ခင်ဗျာကျွန်တော်တို့ opening box live လွှင့်တဲ့အချိန်ဟာဆိုင်ငယ်ရောက်ချိန်နောက်ကျသွားတဲ့အတွက်နိုင်ငံမောင်းသွားရခြင်းကိုလည်းအနုညွန်တောင်းပန်ပါတယ်ဖန်အမေရိကပါဒါဆိုကျွန်တော်ဒီတစ်ခေါက်ကပန်အမေရိကဒီရှာရှာပါပါဒီဒစီးတဲ့ပါလာတာပေါ့နော်အရောင်ကလည်းရှာရှာပါပါကာလာဖြစ်တယ်ဘယ်ယူအားပေးတဲ့လူအပေါင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာကျွန်တော်တို့ဆိုင်ငယ်တစည်းချင်းစီရဲ့ detail spec တွေအကုန်လုံးဈေးနှုန်းတွေအကုန်လုံးကိုလည်းသေးစိတ် Facebook page မှာစတိုက်ပေါ်ပြပေးသွားအောင်မှာဖြစ်ပါတယ်
ဟုတ်ကဲ့ကျွန်တော်တို့ဒီမှာ live လွှင့်လက်စနဲ့ကျွန်တော် show room လေးကိုအနေငယ်ဝင်ပြမှာဖြစ်ပါတယ်အဲဒါကျွန်တော်တို့ရဲ့ဒါအချင်းက parking မှာဒါကျွန်တော်တို့စီမှာ service လာလုပ်တဲ့ဆိုင်ငယ်တွေပါ service လာလုပ်တဲ့ဆိုင်ငယ်တွေရှိမှာဒါကျွန်တော်တို့ရဲ့ service car ဖြစ်ပါတယ် Okay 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 Come on Okay Roguelike Okay သူရဲ့ cast squeeze ပြောင်းသွားတယ်နော် Okay ပါဒါကြတော့ကျွန်တော်တို့ open box လုပ်ပြီးသားပစ္စည်းတွေပါခံရတယ်ဗျာ black neck crow ဟုတ်ကဲ့ပါသူက chrome ရမ်းကြိုက် chrome ရမ်းကြိုက် chrome တွေပြုတ်ပြီးတော့လေးတိတ်ချောက်ကွာဘယ်လိုကြောင်း accessory တွေဝင်တဲ့ဒီကောင်းဟုတ်ကဲ့ပါ chrome ကြိုက်တဲ့လူတွေဟုတ်ကဲ့ပါဒါတော့ကျွန်တော်တို့ဟိုအမီးပေါ့နော်ဒါ showroom မှာလက်ရှိ install ရှိနေတဲ့စိုင်းငယ်တွေကိုပဲဒါကျွန်တော်တို့ live လွှင့်နေတဲ့ရိုက်ပြခြင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ညနေအဓိကပြခြင်းတာကတော့ Sportster S ဖြစ်ပါတယ် Sportster S ကကျွန်တော်တို့ရဲ့လုံးဝအသစ်ဖြစ်နေတဲ့ model တစ်ခုပါဟုတ်ကဲ့ပါအားလုံးကိုကျွန်တော်တို့အသေးစိတ်ကိုဆက်လက်ပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်16ရက်နေ့ကျရင် live ရှိတယ် live ရှိတယ်ကျွန်တော်တို့ဒီဝက်စားတွေအကုန်လုံးကိုပထမ live မှာဘလို့ရောင်းချသွားရဲဆိုတာလဲဟို customer ပေါင်းတီမှာဖြစ်ပါတယ်မရလိုက်တဲ့ညီကိုတွေအားလုံးကို16ရက်နေ့အချိန်လေးများတီးရမလားခင်ဗျာဟုတ်ကဲ့အကြံအားဖြင့်ကျွန်တော်တို့16ရက်နေ့ဖြစ်ပါတယ်16ရက်နေ့မှာ merchandise တွေအကုန်လုံးကိုဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဈေးတွေကိုပြန်လဲပြီးတော့ဖြေချပေးမှာဖြစ်ပါတယ်အခု live မှာလဲကျွန်တော်ကဒီ movie ကိုရိုက်ရတာတပြူပေါ့เนาะဒီဆိုင်ငယ်ရဲ့ spec တွေကိုပြောရတဲ့အတွက်ဈေးပလီတွေဖြေတာနည်းနည်း delay ကြံ့ကြောက်မှုများရှိခဲ့ရင်ခွင့်လွှတ်ပေးပါခွင့်လွှတ်ပေးပါတောင်းဆိုပါတယ် okay ပါအားလုံး bye bye hello bye bye ကိုလိုက်ကျေးဇူးတင်ပါတယ်ခင်ဗျာဒါတော့